ာနဲ့ဘလို့ရိုက်ပါလားသူတော်တော်ကြီးကလည်းဒီဟိုဘက်တော့ဟုတ်တယ်ကအပြင်းသားပါအော်လန်စူဇန်နေနဲ့အလောင်းနေနေလဲကြည့်ချင်နေတယ်ရောပဲဒီရေကြီးတယ်ကမြန်မာဥဆုံးသူတို့ပါပါပေါ့တော့ကျွန်တော်တို့ဒီကြောက်လိုက်တိုင်တယ်မှာရှိခဲ့တယ်ဒီကုံတွေနဲ့ဒီကားသမားတွေနဲ့သူတို့ဟာဟိုစီရောင်းဝယ်လုပ်နေတဲ့တွေကဘာသိပွဲတော့မှာတနေ့တကြဒီဟာပါတော့စီဆိုတာပါပေါ့စက်တုံးပြီပါတဲ့ဟာတို့ဒီတွေတို့တက်စီတို့ဟောတနေ့တကြဒီကိုရောင်းချရဲ့အဲ့တော့ဆိုတော့သူတို့အတင်းပွဲတယ်တင်းပွဲပွဲတော့မှာသူတို့ဟိုတနေ့တကြဒီဆွေးခိုင်းရေသူတို့အဲ့တော့အစီအစီလုပ်ကြတယ်ပြီးဆုံးကြတော့တင်းတိုင်းနဲ့54 7နိုင်ဝင်ကြပေါ့50ကျွန်တော်နိုင်ပေါက်ကြည့်တော့7နိုင်54အဲ့တော့အေးဒါတားရီထိုးသွားနေဒီမှာတယ်တော့ဟိုက်တာတန်တောင်းအောင်နေပြည့်စစ်ကြလိုက်တယ်ဆက်သွေးကိုရဲပါတယ်ကျွန်တော်တို့မှဟိုပြရတယ်ပဲတော့ပုံတိုင်းနဲ့တော့မနေကြတယ်ကျွန်တော်တို့ဘာဘာသုံးလို့မရအောင်ဆိုတော့ဒီလူရင်းတို့ဘာလို့လဲကျွန်တော်တို့ဘာမှကြည့်လို့မရတဲ့အပြင်တခြားမိပညာမြင့်တဲ့ကျွန်တော်တို့ဆက်သွေးရေးရတယ်မရှိတော့အခြေအနေဆက်သွေးတဲ့နေရာတွေမရှိဘူးဆိုတော့ကျွန်တော်တို့အဲဂျက်ဖိုက်တာလာတဲ့တော့ကျွန်တော်တို့ဘုံပထမဆုံးကျေးလိုက်တာပါဘုံကျေးလိုက်တယ်ဘုံကျေးလိုက်တဲ့ချိန်မှာကျွန်တော်တို့အဲထဲမှာခံမကြည့်လူကြီး50တော့50တော့လောက်ရှိပါအဲ့ဒီလိုရှိနေတယ်မဟုတ်လားအဲ့ဒီအဲ့ဒီအစီအစဉ်ထိုင်နေတဲ့ကြားထဲမှာကြေခံရတယ်ကြေခံရတော့ဘုံစကြေးလိုက်တဲ့ကျွန်တော်တို့ရုပ်ရုပ်ဒါပြီးကြေထိုက်တာဆိုကြေပေါ်ပါဆိုကျွန်တော်တို့ဝေယားထုတ်လိုက်တယ်ဝေယားထုတ်တော့ကျွန်တော်ဒီကြေလိုက်တယ်ကြေလိုက်တော့ပူကြောင်းတော့နေတာဘုံပူကြောင်းလိုက်ကြီးကြီးပါရှေးတပေါင်းပုံပုံ80ကျော်79တဲ့လောက်ရှိတယ်အဲ့ဒီတော့ဟိုတော့ဟိုဆောက်ခဲ့တဲ့ပူကြောင်းတော့နေရတယ်ဆောင်းလေးကြီးကြလာတယ်ပြင်ဒီသားကြောင်းလေးပါလေကျွန်တော်တို့ဒီကဘုံကိုပြုတ်ကြလာတယ်ဒီပါလေဒီကြေလိုက်တော့ကြေတာပေါ့ဟိုရတော့ပါတော့သူတို့ကတော့ဒီလိုနေပူလို့သူတို့ကတော့ဒီနေ့ရိုက်ပြီးတော့ပြိတဲ့သူတွေလည်းကြေကြပါအောင်ပြီးပါပြီသူတို့ကတော့လက်နေကြီးကိုဓာတ်ရိုက်ကြည့်ကိုပေါင်ပြတဲ့ခြေတက်တွေဖြုတ်ကုန်ကြတယ်ပထမတည်းကတော့ဒီပါအဲ့ဒီလိုကိုကဲပါယူရတာလားနဲ့ဘလို့ရိုက်ပါတော့ကျွန်တော်ရဲ့ညာဘက်မှာရှိတဲ့2000လုံးမှာဟိုရှိတဲ့လူကြတာခြေတက်တွေလည်းတက်တယ်ခြေတက်လည်းပြတ်တယ်တွေ့ရနေတယ်ပါအဲ့တော့ကျွန်တော်ကအဲ့ချိန်မှာကျွန်တော်တော့ထော့ပေါလေးတစ်ခုကျွန်တော်ဟိုဒေပုံကြားတဲ့နေမှာဟိုထော့ပေါလေးတစ်ခုကျွန်တော်တွေ့လိုက်တာဒီလိုတော့အဲ့ချိန်နေကျွန်တော်ယုံထွက်တယ်ထော့တော့ကျွန်တော်ကပုံကြောင်းရဲ့အရှိတ်ဘက်ကိုကျွန်တော်ဘာလို့ပဲပေါ်မှာ55ပြီးဒီ20လောက်ပေါ်တဲ့နေရာမှာအုပ်ကန်လေးပြီးရဒုတိယအကျက်လင်းရအဲ့ဒီနာလေးရောက်တော့ဒင်းရနောက်တစ်ချိန်ရောက်လာပြီတော့လာတယ်ကျွန်တော်အုပ်ကန်မှာဝိတော်ပါကြည့်လိုက်တော့ဘုံပြုံးကိုသွားပြီအဲ့မှာဟောပဲကြာမှာတစ်ခုနှစ်မိနစ်တစ်ခုနှစ်မိနစ်ပဲကြာမှာဆက်တယ်ကျွန်တော်တော့နှစ်မိနစ်3မိနစ်ဒါလည်းမကြောက်နှစ်မိနစ်ပါသမီးတို့တကယ်ကြီးကြောက်ရတယ်သမီးတို့တကယ်ကြောက်ရတယ်ပြောဝဲလိုက်တာဝဲပြီးတခါပြဲချတယ်ဒုတိယအကြိမ်ကမိကောင်းကိုပြစ်သွင်းလိုက်တော့ပါဒီလိုအပိုင်လောက်တာသူကဘုံကတယောက်မှမကြံကြဘူးမိလောင်လိုက်တဲ့သွင်းမယ်ဆိုတဲ့ပုံစံမျိုးနဲ့အပိုင်လောက်လိုက်တာလောက်လိုက်တော့အဲ့မှာကျွန်တော်တတိယအကြိမ်ဆိုတော့ကျွန်တော်လည်းဒီဟာ point fight နဲ့ပြစ်တတ်တယ်ပေါ့ကျွန်တော်တို့ဒီဘေးပတ်စာလဲမှာတော့ဒီကြောက်တိုက်ခိုက်မှုကခဏညင်းနေတယ်ဆိုတော့3ကြိမ်ကဒီ point ကိုလည်းကျေမှာတတိယအကြိမ်မှာ point fight နဲ့ပြစ်နေတယ်ဆိုတော့ကျွန်တော်အဲ့ရနေမှာဟောတော့နေရပေါ့ဒီနေရ300လောက်ဝိရဉ္ဇဉ်ကျွန်တော်တခါပြရွှေတော့ဆုံးကြည့်ပြီးတော့အဲ့နာလေးနဲ့ကျွန်တော်ဝိတော့ကြည့်နေအဲ့ချိန်မှာကျွန်တော်ကြည့်လိုက်အဲ့ရနဲ့ဝိတော့တော့ဆွတ်ကြည့်ပြင်းထောက်ခလာတော့ကျွန်တော်တို့ကြောင်းထဲမှာရှိတဲ့လူကဘာမှပြေလို့မရတော့မိရကလည်းတက်လာလို့မှာအဲ့ဒီပြန်ခဲ့တဲ့လူကမိတော့လည်းပါသွားတယ်ပေါ့သူတော့တော့မိရလည်းဒီဟိုဘာတော့သုတ်တဲ့ကားပြင်းတာပေါ့ဟိုလည်းစူဇန်နေနဲ့အလောင်းနေနေလည်းကြည့်ချင်နေတယ်ပေါ့အဲ့ဒါကျွန်တော်တို့ကျွန်တော်ကဟိုဆက်တက်လိုက်တာပဲတန်ရဒီလောက်တဲ့တန်ရလားဆိုတော့ပြစ်လိုက်တော့ကျွန်တော်ကြည့်လိုက်တယ်ကြည့်လိုက်တော့ဒီတော့တဲ့တိုင်အောင်မဟုတ်ဘူးဒီဟာကေနိုင်နေကေကေလို့ရတယ်ကဒီလူနာတွေကိုအပြင်ရောက်တဲ့လူနာတွေကိုပြုတ်နိုင်နေတယ်ဆိုရမယ်ကျွန်တော်ရွာတရားကိုတော့တော့ရွာလာတဲ့တရားကိုဆိုင်ခဲ့တဲ့ဆိုင်ခဲ့တဲ့ဒီဘူးပေါ်တော့တော့ရွာတရားမှာကျင်းနာမှာတော့တော့ကြာကေတော့အောင်ဘာလို့မီးလောင်နေပြီအဲ့ဒါမှမီးလောင်နေတော့ပါလားလို့အများကြီးအပြင်မှာလက်ထိုင်ရတယ်ကျွန်တော်အများကြီးပဲအဲ့ဒါကေကြောင့်ဆိုကျွန်တော်ပါးလေးဆိုင်ခဲ့ဒီခေါ်ထုတ်တော့အဲ့မှာကျွန်တော်တို့အပြင်ကလူနာတွေရောရာဒေသနာမှာရှိတဲ့လူနာတွေကျွန်တော်တို့ဆွဲထုတ်တော့အဲ့ဒါစနေရအောင်ရှိကြည့်ကြည့်ရတာပါဒီပဲမှာညာနေပိုင်းကြတော့တို့တို့လက်ထဲရဆိုတော့ဒီဒီကိုဟိုဒီဘေးနားမှာဘေးနားဝန်းကျင်မှာရှိတဲ့ရွာဒီကနေမှာလာတော့မှာအဲ့မှာရှိမိကြီးနဲ့တန်ရှိလုံတော့မှာဒီမိကျော်ပြီးတော့အလောင်းနေတော့ပြတော့မှာတချို့ကတော့တုံးဝအပေါ်နေပြုတ်ကြတော့မှာထောက်ပေါက်မရှိခဲ့နဲ့ကြံခဲ့တဲ့လူတွေတော့တော့အပေါ်နေတိတိချောင်းနေလည်းရိုက်ပြောမှာတို့တတိမီတော့ကြံခဲ့တဲ့လူတွေဟိုမိတော့ဘဝအရှိဒါအပြင်းနဲ့ဒီတော့ဘူးလို့ပြတယ်ကျွန်တော်ကျေလုံးများနိုင်တော့ဒီဟာရဲ့အမီလောင်းကျွန်းလို့မသိဘူးပြေးသွားတာပေါ့ဗျာ
ကျွန်တော်ကအဲ့ဒီဟာနေလဲစတော့သူတို့နောက်ဆုံးချိန်မီးလောင်တော့စပြီးတော့ကျွန်တော်ကကျွန်တော်ဒီခေါင်းကတွေးရသိကြတယ်ရထားပြောသိကြတယ်တော့ကျွန်တော်အဲ့ဒီအနီးကအိမ်မှာရှိတဲ့အုတ်ကန်နဲ့ကျွန်တော်ရေနဲ့ပြည့်တော့မှကျွန်တော်ကကျွန်တော်ဆွဲတော့မှဒီလက်လေးနဲ့ပြည့်ကြတော့တွေးရတော့ဆက်မကြတော့ဘူးဘေးလေးပုံပုံလေးပါလေကျွန်တော်ခံတော့ကိုယ်မှာအပေါက်ရှိလာကျွန်တော်စမ်းစမ်းပြည့်ကြတယ်ရှိဘူးမရှိတော့တာကျွန်တော်ကလည်းအဲ့ဒီချိန်တော့ထောင်းလိုက်နေတယ်ထောင်းလိုက်နေတော့ဆိုတော့ဒီပြေးလို့ရှိနေတဲ့အချိန်တော့ထောင်းလိုက်နေတယ်ဆိုတော့ကျွန်တော်အမှဆိုင်ကယ်ဒီနေ့တော့သွားတော့ကားလေးဆိုင်ကယ်လေးစီးစင်းဒီလိုမှလည်းကျွန်တော်ကေဇီအခွေကြီးကြားထဲမှာကျွန်တော်ကူပေါင်းဆောက်ရတယ်။ကူပေါင်းဆောက်ရတာ။ကူပေါင်းဆောက်ရပြီးတော့မှကျွန်တော်ဟိုအဲ့ရနဲ့မှနှစ်ပိုင်းတော့ဝူရဲ့နေရာတွေမှာပေါ့ဒူနာတွေရှိနေတယ်။အေးဒီလိုမှအဲ့နာလေးဒူနာတွေချလိုက်တော့ကျွန်တော်ချတော့ဒူဦးနာလို့မထောင်းလိုက်တာကြမှာကျွန်တော်အနာလေးတန်ရှင်းလို့စီးလေးပါလေးချဲ့တော့မှအဲ့မှာကျွန်တော်အားလုံးအဲ့မှာအဲ့မှာလည်းတော့မှအလို့ဆိုကျွန်တော်တို့လည်းဟိုရင်းနေတဲ့ဒီမိကလေးတော့မှအဲ့နာမှာနေရာတွေဟိုဟိုဆေးရပေါ်လေးမှာအွန်ပေါ်နေတော့မပေါင်းရတဲ့ပေါင်းတဲ့ကြက်အလူတွေနဲ့သွေးလုံးလုံးမှပြီးသွားတဲ့အမျိုးသမီးတွေတာကျွန်တော်ဟိုကျွန်တော်တို့တွေ့လဲတော့ဟုတ်ကဲ့ဟုတ်ကဲ့တော့မရှိတော့ဖောက်ခါရတယ်မနေဘူး